အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကိုယ်တိုင်သွားရောက်လဲပင်းနဲ့တရှိခဲ့ရတဲ့မန္တလေးမြို့မြန်နန်းစံကျော်ရွှေနဲ့တော်ထဲမှာတရှိနေတဲ့နမ်းမြမျောစင်နဲ့အင်းဝမြို့မှာရှိတဲ့နမ်းမြမျောစင်အကြောင်းတွေကိုဒီဗီဒီယိုလေးမှာပြောပြပေးသွားတော့မှာပဲဖြစ်ပါတယ်အခုကျွန်တော်ရောက်ရှိနေတာကတော့မန္တလေးမြို့မြန်နန်းစံကျော်ရွှေနဲ့တော်ထဲမှာရှိတဲ့နမ်းမြမျောစင်လို့ခေါ်တဲ့ Watch Tower ကိုရောက်နေတာပဲဖြစ်ပါတယ်ဒီ watch tower ကတော့ဒီနန်းတော်ရဲ့တောင်ပတ်ချမ်းမှာတည်ရှိနေတာပဲဖြစ်ပါတယ်။24မီတာပဲမြင်ပါတယ်။ဒီနန်းမြမျောစင်ကိုတော့မန္တလေးမြို့ကိုတည်ထောင်ခဲ့တဲ့မင်းတို့မင်းတရားကြီးလက်ထက်မှာဆောက်လုပ်ခဲ့တာမဟုတ်ပဲမင်းတို့မင်းတရားကြီးရဲ့သားတော်ကုန်းပေါင်မင်းဆက်ရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့တီပေါ်မင်းလက်ထက်ကြကမှာတည်ဆောက်ခဲ့တာပဲဖြစ်ပါတယ်။ဒီနန်းမြမျောစင်ကိုတော့မဟာမုနိဘုရားကြီးရဲ့စင်မီဆောင်တန်းပန်းတကွန်ပန်းထီလူတော်များအတွက်အလင်းမီကြည့်နိုင်ရန်အတွက်ဆောက်လုပ်ခဲ့တာပဲဖြစ်ပါတယ်။ရှုခင်းကတော့မြင်တွေ့နေရတဲ့အတိုင်းပဲအရန်ကိုလာပါတယ်။ဆိုတော့ကျွန်တော်နဲ့အတူတူဒီနမ်းမြမျိုးစင်ပေါ်ကမြင်ကွင်းတွေကိုအတူတူကြည့်လိုက်ရအောင်နော်။ပြီးမှအဲ့ဝတ်နမ်းမြမျိုးစင်ကိုတစ်ချက်သွားပြီးတော့ကြည့်ကြအောင်နော်။ခုကျွန်တော်သွားနေတာကတော့အင်းဝနမ်းမြမျောစင်ရှိရာကိုသွားနေတာပဲဖြစ်ပါတယ်အခုမြင်တွေ့နေရတဲ့အင်းဝမျောစင်ကတော့အမြင့်ပင်အဖြစ်မီတာ30တောင်ရှိပါတယ်ဆိုတော့ဒီအင်းဝနမ်းမြမျောစင်ကတော့မန္တလေးမြို့မြန်နန်းစံကျော်ရွှေနဲ့တော်ထဲမှာတည်ရှိနေတဲ့နမ်းမြမျောစင်ထက်6မီတာလောက်ပိုပြီးတော့မြင်ပါတယ်ခုမြင်ကြွနေရတဲ့အင်းဝနမ်းမြမျောစင်ကိုတော့အင်းဝမြို့ကိုစတုထချင်းမြောက်တည်ထောင်ခဲ့တဲ့ဗာကြီးတော်မင်းတရားကြီးလက်ထက်တက္ကရေ1183ခုနှစ်မှာစတင်ပြီးတော့တည်ဆောက်ခဲ့တယ်လို့ဆိုပါတယ်။လောလောဆယ်တော့ငလင်းတန်းကြီးအချိန်ချင်းပြီးထားတဲ့အတွက်အင်းဝနမ်းမြမျောစင်ဘုကိုတက်ရောက်ခွင့်ကတော့ခိတ္တပိတ်ထားလိုက်ပြီးပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်လည်းအပြင်ကနေပဲတွားရောက်လေ့လာခွင့်ရခဲ့ပါတယ်။အင်းဝနမ်းမြမျောစင်ကတော့19ရာစုအစောပိုင်းမြမပိတုကအနုပညာရဲ့နမူနာပုံစံအဖြစ်တည်ရှိတော်နေပါတယ်